ယနေ့ပြုတဲ့ကုသိုလ်နဲ့ဆက်ပြီးတော့အနုမောဒနာတရားဝမ်းမြောက်ခြင်းကိုဖြစ်စေတတ်တဲ့လိုက်နာခြင်းသုံးဘွယ်ရာဖြစ်စေလိုက်နာခြင်းသုံးဘွယ်ရာဖြစ်တဲ့နုမောဒနာတရားကိုမဟောကြားမိမှာယနေ့ပြုလုပ်တဲ့ကုသိုလ်များနဲ့ဆက်ပြီးတော့ဘုန်းကြီးဟာကုသိုလ်ရှင်များကုသိုလ်လုပ်ငန်းများကိုရှေးဦးစွာဖတ်ကြားပေးမယ်သာသနာတော်နှစ်2556ခုနှစ်မြန်မာကောဇာတက္ကရေ1384ခုနှစ်ကဆုံလာပြီကျော်10ရက်ခရစ်နှစ်2012ခုနှစ်မေလ15ရက်အင်္ဂါနေ့မှာစကိုင်းတောင်ရမြတ်ဆရာကျောင်းတိုက်သို့လာရောက်ပြီးကုသိုလ်ပြုကြတဲ့ကုသိုလ်ရှင်များကအနန္တောအနန္တ၅ပါးဥထိပ်ထားလျက်ရှိမြုပ်ရံကြီးအောင်ရက်ကွယ်ဘူဂျုံလန်းအမတ်တရားမှာနေတိုင်းတဲ့ဒါယကာဥစိန်မင်းဒါယိကာမတော်တန်တန်ထီလေညင်းတာမုံတိုင်းနဲ့ကုံမျိုးစုံရောင်းဝယ်ရေးမိသားစုတို့ဖြစ်ပါတယ်မိမိတို့မိသားစုကသခိုင်းတောင်ယူမြတ်ဆက်ကြအကြောင်းတိုင်းမှာတရင်သုံးနေထိုင်တဲ့တန်ဃာတော်ပါ300တို့အယုံခါမှာအာယုံဇွမ်းဖြစ်နေကျုပ်ပလာတာဇွန်းလဖေးဇွန်းများဆက်ကပ်လှူဒန်းခြင်းနေလေအခါမှာလည်းပဲတန်ဃာတော်ပါ300တို့အားမွန်မြလစွာသောစွန့်ခဲပွေဘောဇင်များဆက်ကပ်လှူဒန်းကြခြင်းညနေအခါမှာလည်းပဲတန်ဃာတော်ပါ300တို့အားဖြိုရည်ဆေးပစ္စည်းများလောင်းလှူဆက်ကပ်ကြခြင်းဆိုတဲ့တနေ့တာကုသိုလ်ကောင်းမှုလုပ်ငန်းများကိုစီပူအားထုတ်ပြုလုပ်ကြတယ်မိမိတို့နဲ့ပါလာတဲ့ဓမ္မမိတ်ဆွေများနဲ့ကျောင်းတိုက်တွင်ရှိယောဂီသူတော်စင်တို့အားလည်းပဲကြွေမွေးအပ်ခံကြတယ်။ထိုမှတစ်ပါးမြတ်စွာဘုရားကျောင်းတိုက်နာယကဆရာတော်ခုနှစ်ပါးတို့အားတစ်ပါးတစ်ပါးလျှင်3000ကျပ်တန်ပစ္စည်းများကိုလှူဒန်းခြင်းအားဖြင့်2,100ကျပ်တန်ပစ္စည်းများလှူဒန်းခြင်းအနုနာယကစာကြဘုန်းကြီး6ပါးတို့အတွက်လည်းပဲတစ်ပါးတစ်ပါးလျှင်2000ကျပ်တန်ပစ္စည်းများလှူဒန်းခြင်းအားဖြင့်2,200ကျပ်တန်ပစ္စည်းများလှူဒန်းကြခြင်းကနာဝဇကစာကြ12ပါးတို့အတွက်လည်းပဲတစ်ပါးတစ်ပါးလျှင်လိုအပ်ရာရာ1,000ကျပ်တန်ပစ္စည်းများလှူဒန်းခြင်းအပြင် 2,200 ကျပ်တန်ပစ္စည်းများလှူဒန်းခြင်းအခုကနာဝဇကစာကြ38ပါးတို့အားလည်းပဲတစ်ပါးတစ်ပါးလျှင် 9,000 ကျပ်တန်ပစ္စည်းများလှူဒန်းခြင်းအပြင် 38,500 ကျပ်တန်ပစ္စည်းများလှူဒန်းခြင်းသာသင်သားယဟန်တာမဏေ239ပါးတို့အားလည်းပဲတစ်ပါးလျှင် 1,000 ကျပ်တန်ပစ္စည်းများလှူဒန်းခြင်းအပြင် 23,900 ကျပ်သောကျပ်တန်ပစ္စည်းများကိုလှူဒန်းကြခြင်းဓမ္မပူဇာအဖြစ်မာနယကဆရာတော်အားလည်းပဲ 3,000 ကျပ်တန်ပစ္စည်းများလှူဒန်းကြခြင်းမောင်ညီညီလင်းမာစုဝူညီလင်းသားဖြစ်သူမောင်ကောင်းခန့်လင်းရွှေဆက်ကြရွှေဆိုင်မိသားစုတို့ကလည်းပဲ9,000ကျပ်တန်ပစ္စည်းများလှူဒန်းခြင်းဆိုပြီးတော့ကုသိုလ်ကောင်းမှုများကိုပြုလုပ်ကြတယ်အဲ့တော့ယနေ့အားလုံးသောလေညင်းတာမုံတိုက်မိသားစုဓမ္မမိတ်ဆွေအပေါင်းကိုဘုန်းကြီးကဘာတရားဟောပေးမလဲဆိုတော့ဒါနာတရားနဲ့သူတော်ကောင်းတို့သဘောထားဆိုပြီးတော့ဒီကောင်းစီလေးနဲ့ဟောပေးမယ်ဒါနာတရားနဲ့သူတော်ကောင်းတို့သဘောထားဆိုတဲ့ဒီတရားကိုနာကြားရလို့ရှိရင်ဖျားစားတဲ့သူတော်ကောင်းတွေဟာဒါနာတရားအပေါ်မှာဘယ်လိုသဘောထားခဲ့ကြသလဲအရိယာသူတော်စင်ဖြစ်ပြီးကြတဲ့သောတာပန်စားတဲ့သူတော်စင်တွေဟာရောဒါနာတရားအပေါ်မှာဘယ်လိုသဘောထားမျိုးရှိခဲ့သလဲဒါလေးတွေသိခွင့်ရသွားမယ်အဲ့တော့ဒီလိုသီးခွင့်ရသွားပြီဆိုလို့ရှိရင်ယနေ့ခေတ်မှာပြောနေတဲ့ဒါနနဲ့ပတ်သက်တဲ့အကြောင်းတရားလေးတွေတန်တရားလေးတွေလည်းပဲရှင်းလင်းသွားပါလိမ့်မယ်။ယနေ့ခေတ်မှာဘယ်လိုပြောနေကြသလဲဆိုတော့တချို့ကဒါနတရားကိုရှုံချတဲ့သဘောမျိုးလေးတွေနဲ့အထင်သေးတဲ့သဘောမျိုးလေးတွေနဲ့ပြောနေတယ်တဲ့ဒါတွေလည်းပဲရှင်းရှင်းလင်းလင်းမှန်သလားမှားသလားမိမိတို့အနေနဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ချသွားနိုင်ပါလိမ့်မယ်ကိုယ်ပိုင်ဆုံးဖြတ်ချက်ချနိုင်တယ်အသိဉာဏ်လေးတွေတိုင်းတာတစ်ခုထိရသွားနိုင်ပါတယ်အဲ့တော့ယနေ့ခေတ်မှာဘယ်လိုပြောနေကြသလဲဆိုတော့ဒါနဟာတဲ့သာသနာပါတရားဖြစ်တယ်သ
သာသနာ့ဘာမှာလည်းပဲဒါနာတရားဆိုတာရှိနေတယ်။ဒါကြောင့်ဒါနာတရားဟာအဓိကမကြောက်ဘူး။ဝိပဿနာကသာသနာတွင်မှာဖြစ်ပေါ်တဲ့အတွက်ဝိပဿနာပဲလုပ်တင်တယ်။ဒါနာဟာသာသနာပါတရားဖြစ်တဲ့အတွက်ရေးမဆိုင်တင်ဘူး။ဒါမျိုးလေးတွေလည်းပဲပြောနေတယ်။တချို့ကြတော့လည်းပဲဒါနာကြောင့်တန်တရာရှည်တယ်ဆိုတဲ့ဒီစကားလေးတွေကိုပြောလာကြတယ်။အဲ့တော့ဒါနကြောင့်တန်ត្រာရှည်တာလားဒါနပြုတဲ့အခါမှာဆူတောင်းမတဲ့တဏှာတရားကြောင့်တန်ត្រာရှည်သလားဆိုတာဒါလေးတွေကိုသူတို့သုံးသပ်ခွဲခြားမပြောဘဲနဲ့ဒါနကြောင့်တန်ត្រာရှည်တာဝိပဿနာကမှတန်ត្រာတိုးတာမှန်တဲ့လောက်မှန်ပြီးတော့အမှားတွေများစွာပါတဲ့အယူဆမျိုးတွေကိုလည်းပဲပြောကြားနေကြတယ်ပေါ့ဒါကြောင့်ဘုန်းကြီးကဒါလေးတွေကိုကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်နိုင်အောင်ဆုံးဖြတ်နိုင်တဲ့ကိုယ်ပိုင်ဉာဏ်လေးတွေကိုကြည့်ကိုစီရှိသွားအောင်ဒါနာတရားနဲ့သူတော်ကောင်းတို့သဘောထားဆိုပြီးတော့ဒီကောင်းစဉ်လေးနဲ့ဖရာရှင်လက်ထက်ကဖြစ်ပျက်ခဲ့တဲ့အကြောင်းအရာလေးတွေကိုဘုန်းကြီးကဟောပေးမိပေါ့ဘုန်းကြီးကဒီလိုမှန်ပါတယ်ဒီလိုမှားပါတယ်လို့ပြောနေတာတဲ့ဒီလိုရှိခဲ့ပါတယ်အကြောင်းကျိုးလေးတွေနဲ့ပြောပြပေးမယ်အဲ့တော့ဒီတရားကိုနာယူပြီးတော့ထိုက်တဲ့လောက်အသိဉာဏ်ရှိသွားရင်ဆိုစောပြောဆိုခဲ့တဲ့ဇာတိဟာတင့်တော်ဤမတင့်တော်ဤဆိုတာကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်နိုင်သွားပါလိမ့်မယ်။ဒါကြောင့်ဘုန်းကြီးကဒါနာတရားနဲ့သူတော်ကောင်းတို့သဘောထားဆိုတဲ့ကောင်းစီနဲ့ယနေ့နှုမောဒနာတရားအဖြစ်လိုက်နာကျင့်သုံးပွဲရာကောင်းတဲ့တရားတစ်ပုဒ်ဖြစ်ဘုန်းကြီးဟာဓမ္မဒါနတရားလက်ဆောင်ပေးပါမယ်။အဲ့တော့ဒါနဲ့ဆက်ပြီးတော့ပထမဆုံးဒါနာတရားပေါ်မှာဖျားရှင်ဘယ်လိုသဘောထားတော်မူခဲ့တယ်ဒါလေးကိုလည်းပဲပြောပြပေးမယ်အဲ့တော့ဒီနေရာမှာဖရာလောင်းဖြစ်တဲ့တရားမင်းပြောဆိုခဲ့တဲ့စကားကိုဘုန်းကြီးကယနေ့တရားဓမ္မတွေကိုပြန်လည်ဟောကြားပေးမယ်အဲ့တော့ဖရာလောင်းတရားမင်းပြောဆိုခဲ့တဲ့စကားဟာဖရာရှင်ဖရာဖြစ်သူရောက်တော်မူတဲ့အခါကျတော့ပြန်လည်ပြီးတော့ဟောကြားခဲ့တာဒါကြောင့်အလောင်းတော်တရားမင်းပြောခဲ့တယ်ဆိုပေမဲ့ဖရာဖြစ်တဲ့အခါမှာပြန်လည်ပြီးတော့ဟောကြားတဲ့တရားဖြစ်တဲ့အတွက်မြတ်စွာဘုရားအတီးပြုဟောကြားခဲ့တဲ့တရားမြတ်စွာဘုရားရဲ့စကားတော်လို့ဒီလိုပြောလို့ရပါတယ်။ဒါကြောင့်ဘုရားလောင်းပြောပေမဲ့မြတ်စွာဘုရားဖြစ်တဲ့အခါမှာပြန်လည်ဟောကြားခဲ့တဲ့အတွက်ဘုရားရှင်ရဲ့အလိုဆန္ဒတော်နဲ့တထက်တည်းဖြစ်တဲ့စကားတော်လို့ဒီလိုပြောလို့ရတယ်လို့ဘုရားရှင်ရဲ့အလိုတော်ဖြစ်တယ်။ဘုရားရှင်ဒီလိုဟောတော်မူပါတယ်လို့ဒီလိုလည်းပြောလို့ရတယ်။အလောင်းတော်ပြောတဲ့စကားကိုမြတ်စွာဘုရားကဘုရားဖြစ်တဲ့အခါပြန်လေဟောကြားခဲ့တာအတီးပြုတ်ပြီးတော့ဟောကြားခဲ့တာဒါကြောင့်ဖျားရှင်မင်ကြားတော်မူတဲ့စကားလို့ဒီလိုပဲသုံးသပ်လို့ရပါတယ်ဒီလိုပဲကောက်ချက်ချလို့ရပါတယ်အဲ့တော့ခေါင်းကြီးတို့အလောင်းတော်ဟာဒါနာပြုမှုမပြုမှုနဲ့ဆက်ပြီးတော့ဘယ်လိုသဘောထားခဲ့တယ်လဲဒါလေးကိုသိသွားရင်မြတ်စွာဘုရားရဲ့ဆန္ဒတော်ကိုလည်းသိပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့ခေါင်းကြီးတို့ဖျားရှင်ရဲ့အလောင်းတော်တကုသောဘဝမှာပါရမီဖြည့်တဲ့အချိန်အချိန်တုန်းကဘုန်းကြီးတို့ဖရာလောင်းဟာဗာရာဏသီမြို့ဂျမတမင်းကြီးအုပ်ချုပ်တဲ့အချိန်မှာတထေသာတယောက်သွားပြီးတော့ဖြစ်ခဲ့တယ်။အချိန်တန်တော့မိဘတွေကွဲလွန်တော့အမွေပစ္စည်းတွေကိုကိုယ်တိုင်ရခဲ့တယ်ပေါ့။အဲ့တော့ကိုယ်တိုင်ဗာရာဏသီတထေဖြစ်ခဲ့တယ်။တထေဖြစ်လာတဲ့အခါကျတော့ပစ္စည်းဥစ္စာတွေကိုကြည့်ပြီးတော့စဉ်စားဝေဖန်တတ်တဲ့ဉာဏ်ရှိလေတော့ပစ္စည်းဥစ္စာတွေကတော့ရှိနေတယ်ဒီပစ္စည်းဥစ္စာတွေကိုရှာဖွေခဲ့တဲ့မိဘဘိုးဘွားတွေကတော့မရှိရှာတော့ဘူးလို့ဒီလိုသိသွားတယ်အဲ့တော့ငါကတော့ဒါနာတရားတွေပြုမှတင့်တော်မယ်ပစ္စည်းဥစ္စာရဲ့အနှစ်သာရဆိုတာဒါနာတရားဒါနာတရားပြုခြင်းဟာစိတ်စေတနာတွေနှလုံးသားထဲမှာဖြစ်ပေါ်သွားရင်ဒီစေတနာတွေကကံဖြစ်ပြီးတော့ကိုယ်နောက်ပါတယ်ဆိုတာဖရာလောင်းကသိလေတော့ပစ္စည်းဥစ္စာရှာဖွေခဲ့တဲ့မိဘဘိုးဘွားတွေထင်ရှားမရှိတော့ဒါပေမဲ့ပစ္စည်းတွေကတော့ရှိသေးတယ်ဒီပစ္စည်းတွေကိုလှူဒါနပြုပြီးတော့ဒီဒါနတရားတွေကိုငါယူသွားမှာပဲလို့ဒီလိုဆုံးဖြတ်ပြီးတော့ဒါနမန္တကြီးတွေတင်ကုန်ကြီးတွေဆောက်ပြီးတော့ဘုရားလောင်းဟာတသက်တာကာလပတ်လုံးဒါနတရားနဲ့မွေးလျော်ခဲ့တယ်တဲ့ဒါနတရားတွေပြုရတာတိတ်ပြီးတော့မြင်လို့ခဲ့တယ်အဲ့တော့တသက်တာကာလပတ်လုံးဒါနာတရားတွေပြုပြီးတော့နောက်ဆုံးသူကွယ်လွန်ကနီးချိန်ကြတော့အမွေပေးခဲ့တယ်သူ့ရဲ့သားငါသားဟောဒီဒါနာကျင့်ဖို့ကိုဆက်လက်ပြီးတော့ပြုပါဆိုပြီးတော့ကိုယ်ကိုယ်တိုင်ဒါနာတရားတွေ
ပြုပြီးတော့မွေးလျော်ခဲ့တယ်လို့သူရဲ့မျိုးဆက်ဖြစ်တဲ့သားယရနာကိုလည်းပဲလောကုတ္တရာအမွေပေးခဲ့တယ်တဲ့သူသားကလည်းပဲလောကုတ္တရာအမွေကိုယူခဲ့ပါတယ်အဲ့တော့ဘုန်းကြီးတို့လောကမှာအမွေပေးခြင်းနှစ်မျိုးရှိတာပေါ့လောကီအမွေနဲ့လောကုတ္တရာအမွေသားသမီးတွေအများစုဟာလောကီအမွေဖြစ်တဲ့မိဘတွေရဲ့ရွှေတွေငွေတွေတိုက်တာတွေမြေတွေယာတွေတိုက်တွေကားတွေဒါတွေကိုတော့ယူတတ်ကြတယ်လောကုတ္တရာအမွေဖြစ်တဲ့မိဘတွေလှုပ်သွားတဲ့ကုသိုလ်ကိုဆက်လက်ပြုလုပ်တာမိဘတွေဆောက်သွားတဲ့ကျောင်းတွေကိုဆက်လက်ပြီးတော့ပြုပြင်ထိန်းသိမ်းသာသနာတော်ဤစီပင်အောင်လုပ်တာမိဘတွေလုပ်နေကြကုသိုလ်တွေကိုဆက်ပြီးတော့လုပ်တာဒီလိုလောကုတ္တရာအမွေကိုတော့သာသမီတိုင်းမယူကြပါဘူးခုလည်းပဲဘုရားလောင်းတော်ဟာကိုယ်တိုင်ကုသိုလ်ကြီးလုပ်ခဲ့တယ်လို့လောကုတ္တရာမွေဖြစ်တဲ့ဒါနတရားကိုလည်းပဲသူသားကိုပေခာနီးမှာမှာခဲ့တယ်ငါသားဟောဒီဒါနကျင့်ဖို့ကိုဆက်ပြီးတော့ကြိုးစားပါဆိုပြီးတော့အမွေပေးပြီးတော့ကိုယ်တိုင်ကွယ်လွန်တဲ့အခါတာဝရင်သာနှက်ပြီမှာတရားမင်းသွားပြီးတော့ဖြစ်ပါတယ်အဲ့တော့ဒုတိယမျိုးဆက်ဖြစ်တဲ့တထေသားလည်းပဲတထေဖြစ်လာတဲ့အခါမှာကိုယ်တိုင်ဒါနပြုသူရဲ့သားကိုအမွေပေးအဲ့တော့ဒုတိယမျိုးဆက်ကလည်းနှစ်ပြည်မှာလာနတ်သားဖြစ်နေသွားဖြစ်တယ်တတိယမျိုးဆက်ကလည်းပဲကိုယ်တိုင်ပြုသားကိုအမွေပေးတတိယမျိုးဆက်ကနေနတ်သားဖြစ်နေနှစ်ပြည်မှာသွားဖြစ်တယ်နောက်စတုထမျိုးဆက်ကလည်းပဲလိုက်နာပြီးတော့ကိုယ်တိုင်ကုသိုလ်ပြုသားကိုအမွေပေးကွယ်လွန်တဲ့အခါနှစ်ပြည်မှာပဲမာတလိနတ်သားဆိုပြီးစတုထမျိုးဆက်ကသွားပြီးတော့ဖြစ်တယ်ပင်စမမျိုးဆက်ကလည်းပဲဒီလိုပဲကိုယ်တိုင်ကုသိုလ်ပြုသားကိုအမွေပေးပင်စမမျိုးဆက်ကပင်စတိခာနတာဆိုပြီးတော့တာဝရိန္ဒာနှက်ပြီမှာပဲသွားပြီးတော့ဖြစ်တယ်။အဲ့တော့မျိုးဆက်50တိုင်တိုင်နှက်ပြီမှာပဲဖြစ်ရတယ်တဲ့။အဲ့တော့ဘုန်းကြီးတို့ဖျားလောင်းဟာကိုယ်တိုင်ကုသိုလ်ပြုပြီးတော့ကိုယ်တိုင်ကောင်းတဲ့ဘဝရောက်အောင်ကြိုးစားတယ်လို့သူ့ရဲ့မျိုးဆက်တွေကိုလည်းပဲလောကုတ္တရာမွေတွေပေးပြီးတော့ကုသိုလ်ကောင်းမှုတွေမွေလျော်အောင်ကုသိုလ်ထဲမှာစိတ်နှလုံးသားတွေပျော်ပိုက်အောင်ဆုံးမသွန်သေးပြီးတော့လှုပ်သွားလိုက်တာမျိုးဆက်50နှစ်ပြည်မှာရောက်သွားကြတယ်ဖြစ်သွားကြတယ်60မြောက်မျိုးဆက်တထေးကြတော့ဘလို့ဖြစ်တယ်လေဆိုတော့ဘီလာရာကောတိယတထေးတဲ့သူ့ကြတော့မျိုးဆက်ကနည်းနည်းလေးပြည့်စဲသွားပြီဘလို့ဖြစ်တယ်လေဆိုတော့ဆတ်တော်ဘဏအသက်တော်ဟောတိထထစိတ်တော်နိတနေဟောမစ္စရီတဲ့6ခုမြောက်60မြောက်ဖြစ်တဲ့ဘိလာရာကောတိယတထေလက်ထက်ကြတော့တဲ့အသက်တော်တဲ့တရာတရားမရှိလိုက်တာတဲ့တရာတရားတွေဘိုးစင်ပေါင်ဆက်တရာတရားတွေတိတ်ပြီးတော့ကောင်းခဲ့တဲ့မျိုးဆက်ဟာ60မြောက်ကြတော့ပြက်ပြားသွားခဲ့တယ်ကံကံရဲ့အကျိုးကိုမယုံကြည်တော့ဒီကံကောင်းတာလုပ်ရင်ကောင်းကျိုးဖြစ်တယ်သူမယုံပါဘူးမကောင်းတာလုပ်ရင်မကောင်းကျိုးဖြစ်တယ်သူမယုံကြည်ဘူးသူကမျက်စိနဲ့ပဲကြည့်တာလူရင်ကုံတာပဲဒီလိုပဲသူမြင်တော့တာဘုန်းကြီးတို့လက်တွေ့အားဖြင့်လူတယ်ဆိုတာကုံသွားတာပဲဉာဏ်မျက်စိနဲ့ကြည့်မှစိတ်စေတနာတွေနှလုံးသားထဲမှာဖြစ်သွားတယ်ဒီစိတ်စေတနာတွေကကံတရားဖြစ်နေကိုယ့်ကိုကောင်းကျိုးပြန်ပေးတယ်ဆိုတာမျက်စိနဲ့ကြည့်လို့မရပါဘူးဉာဏ်မျက်စိနဲ့ကြည့်မှမြင်ရတာပါအခု60မြောက်တတိဖြစ်တဲ့ဘီလာရာကောတိယတတိယလူရင်ကုံတာပါပဲကံကံရဲ့အကျိုးကိုမယုံကြည်ဘူးကောင်းတာလုပ်ရင်ကောင်းကျိုးဖြစ်တယ်ဒါမျက်စိနဲ့မမြင်ရဘူးမကောင်းတာလုပ်ရင်မကောင်းကျိုးဖြစ်တယ်ဒီဘဝမှာတွေ့ခြင်းမှာတွေ့ရတာလူရင်တော့လက်တွေ့ကုံသွားတာပဲအဲ့တော့တရားတရားကတော်တော်ကိုအာနေသွားတယ်နောက်တစ်ချက်ကဘာလဲဆိုတော့ထထာစိတ်တော်တဲ့စိတ်ဓာတ်ကလည်းမာကြောခတ်ထန်လိုက်တာမေတ္တာတရားနည်းနည်းမှမရှိဘူးသိပြီးတော့စိတ်ကဆက်တယ်မဟုတ်မခံဆိုတဲ့လူတန်းစားထဲမှာပါဝင်တယ်ပေါ့အဲ့တော့နုညံ့သိမ်မွေးတဲ့စိတ်မရှိတော့သူများပေါ်ကျင်နာတတ်တဲ့တရားမရှိတော့လူမှုတန်းမှုဆိုတာမဖြစ်နိုင်ဘူးနောက်ပြီးတော့ဗာလဲနိတနေဟောတဲ့မေတ္တာတရားအစိုးတဲ့စေတဲ့မရှိဘူးအလူခံပုဂ္ဂိုလ်ဒီအပေါ်မှာနားလည်မှုမရှိဘူးတောင်းစားနေတဲ့ပုဂ္ဂိုလ်ဘာဖြစ်လို့တောင်းစားရတာလဲအခြေအနေသူမကြည့်ဘူးအလကားလုံမစားခြင်းလို့ဒါမျိုးပဲသူမြင်တယ်မစ္စရီတဲ့သူ့ရဲ့စီးပွားဥစ္စာတိတ်ပြီးတော့နှမျောတာပဲသူချမ်းသာတယ်လို့အခြားသူတွေချမ်းသာသွားမှစိုးရိမ်တယ်မစ္စရီယတရားပြည့်နေတယ်ဒီတော့ဘာဖြစ်တယ်အလူတင်းကုတ်ကြီးကိုဖျက်စီးပြီးတော့ဖြိုဖျက်ပြီးတော့မန္တကြီးကိုဖျက်ဘိုးစင်ပေါင်းဆက်လှူတယ်တန်းခဲ့တဲ့မန္တကြီးကိုဖျက်ပြီးတော့မီးရှို့ပြလိုက်တယ်တဲ့နောက်သမိုင်းတစ်ခုမော်ကွန်းထိုးလိုက်သေးတယ်ဘာလဲဆိုတော့အဲ့ဒီဘီလာရာကောတိယတတိဟာမြက်ဖျားလေးနဲ့တောင်မှစီတပေါက်တောင်အလူခံပုဂ္ဂိုလ်ကိုမလူဘူးပါဘူးတဲ့သူ့သမိုင်းမှာကြတော့
Nhà phía lì nè xì thơ bao lao động bà tư gù mà mà bê bù bù dù đè tà mai mò gòn tê gù thù lại bà rè. Ở đó phô yên đồ cháu xem nhau nhu dạ dạ rò bia tòa rè tà nà vô tê lông hoa mà lâu đò. Ở đó phô yên đồ phê yá lao phía đè tà giá mê ngà. Nè bì yào đồ tà giá mê phía bì đồ bian bì đồ nào bàn xin chân lại đè khá dạ rò tù yên nhu dạ dạ. Tù bà phía lù đi đồ tà giá mê phía tà lè tà nà chân vô tê gù con gò mô mô lâu khê lù. Ở đó mà cái này miêu sát đi ài ơi, chủ đề miêu sát cả lần nào ta làm chết đi, chủ đề miêu sát cả nên nào ta làm chết đi, sau đó ta miêu sát cả mặt đời nào ta làm chết đi, bên sau mà miêu sát cả bên sau đi cả nào ta làm chết đi, chỉ nào lại đó, cố cố ra từ đầu gang chết được luôn, ta đâm im, miêu sen sát cố lên về từ đầu gang chết ông lâu kia, tại mà cháu xem nhau cố chỉ lại để cả, ta nát tiếng cố chỉ cố phiêu phiêu biết lưu gan bao gù đi cố, chạy nè nén thâu. Nào bí đồ, xí lê tất giá đào mà miệp xá lì nè mà bê bú bú dù đè mô gông gù tiền đè cháu xem nhau miêu dân nè đò xì mà gông phía tòa đè. Ở đó đi lưu yếu mà gù đò, ngà đà nà tê yá yé chú tê yá rì tì ông lông mà bê xù bí đò. Ở đi lạ nà tà nì nà tà xà đè, miêu phía khê bú đè nà tà rì gù khó bí đò lưu bí gù xên gè bà đè. Lưu bí gù xên bí đò phô yì đù. Xem đại mê bộ nó, mình đủ nào mà quên dù bí đồ cố đánh bạch mà dù bí là ra có tìa tất thể ế hù quên tòa ghê để bông ná tuyên phản xin lại đề bộ. Tà giá mình tuyên phiêu bông ná tuyên phản xin bí đồ ế nê quên tòa rồ. Ở đây chạy mà tất thể ế bà lâu nê tê lê dù đồ xin bí nhìn thầm mà xí kê bí đồ biên là rê chê. Khu nà khu mèo đà gà mô mà xin nhàn xào nê tê lãn bà gù chí bí đồ xin nhàn xào nê tê bộ. Ở đó tất thể gù miên lại đà nê tà giá mình ảnh đi phân tuyên sáng thá đề bầu ná gà biểu đề tà thế đề xoan bó dân gù lưu bá lưu biểu lại đề ở đó tà thế à bầu ná đề đi ấy mà tên ấy đùa xoan bó dân mà xì bảo chá ấy ngù tòa lưu khăn má lưu đi lưu bế biển biểu lại đề ở đó phía lòng chế đề tà giá mình lòng tà giá mình ảnh đi phân dân thá đề bầu ná gà phía lòng bầu ná về biểu giá bá dù phía lòng bầu ná gà bà lưu biểu lại đề dù tà giá mình à tên bầu ná rè, tu rò gòng chè dè, xì hàn, bầu ná rè, lù khan nè kà, mà lù vè mà nè tên bào, lù gù lù tên mà rè, lù, tiàn bì rò bìo lại dè. Tì rò tà thè à, tên bầu ná rè, chò nò ế mà chè bì dà thà mèn lè bè mè xì bào, chè à mè sàn lè bè mè xì dè bào, à rò chà ế mù bè chua bà, lù, tì lù vè tiàn bìo lại dè. À rò tà chà mè lào ngà, bà bìo dè dù tà chà mè ngà, tà thế để tên ngô chân đâu gặp giá đá bộ, gá thá đá bộ lâu, khó bia chê mà rê, lưu khuẩn đoán lại đê. Ở đó tà thế à biển biểu đê, tên yên gá thá, tên yên gặp giá ưu lê chân đâu, lưu mê xì bảo, nà mê thao nhìn bảo, tí ni à mà lê bê mê yếp bà nê, biển chua bà, lưu tí lưu bê biểu lại đê. Ở đó phô yên đô đá nê, phá yá lông à tù đá mê bê mê, tù gô sông mà chê nê tuê, gá thá đá bộ mê gá bảo, gặp giá lê nà bộ, biển biểu bà lý gặp giá nà bộ. Chú sư ghê rê rê đá lì gù phô nhìa biểu bia bê mê. Ở đó đi nìa mà phô nhìa chì nô, tù rô gáo nhìa tà bò. Tù rô gáo sù ra kù gáo nì yù nè, mà bì vù. Bà chê lê, kù nè sàn nguyên nì rê, tà tà mì mì zè, đá lì gù lê bè tù rô gáo chì ong lâu chà rê. Phô nhìa phê yá lòng sù lù chì nè, tù gù ràng gáo nà lâu bì, tù gù ràng nè bì phía tòa rê. Đà lọc lì nè á mì yào. Tu yên yu zè dì gù lè bè gong nà lâu xì jì nè, gong nè xì yào xì jì nè, a bè lì bà bì, kiên wì xì jì nè. Nào xong bò yì rù nè xù rà, tà giá mè xù rà, tu yên nè bì mà nè yên, im mà tè mà xèn giá mà bè, chàng tà rì à tè bì rò. Lù chàng tà nè bà mà nàng xà lù mè à ông chàng tà rì nè, xèn lì nè nè yên, tì gong nà bè. Tù tò, tu yên yu zè dì sè bì tè, bì là rà gò tì à tà thì, chào xà mèo tà thì, mà hù tà rì lò bì rò, a bè lì bà chà tòa mà xù yên nè tù à. Nè bì xì dì ngù sàn bì rò, lù bì dò kà khàn là bì rò. Ngà nè mà xay mà vù lù mà nè vào, tà tù rò gàu nì yè lè khà nà bà. Tà chàng phò yì rò yè nè, tà gà yù xay mè nù, tà gà mà yì rò tàn tàn thì rù lè bè. Phà yà lòng xà rè tù rò gàu nì hà, gù gàu nì yù nè, mà chì nè bà vù, gù yè bà vòn chì. Gù nè sàn nè mù xì rè bà rì tà, gù tà tà mì, gù yè vòn thà nì, à lòng tù rò gàu nì hà, lù bì hà bà rè, tà tù rò gàu nì yè lè khà nà bà. Phụ nhìn đủ xa tên đáy đi, tăng á rô xin miết đi lê bê. Đủ á rô tê á lê nê mê, tà lâu gà lê, lâu lưu xin nô,
พยาลองซาเดตูโรกองนี่เนี่ยมาดูแต่ดีเปล่าพยาลองซาเดตูโรกองนี่อ่ะกูเรียนกองแต่ลูกูอยากจะบีดีงาก้องไปลูเลวไปมาเลยกูอยากจะบีเส้นเสะกูเชื่อเมียนูเรตัดนากูกูเกิดเรียนเมียสอบพยาตัดนาเป็นนี่เนี่ยเมียดูแต่เอางาเลวไปไหนมาเลยก้องเนี่ยมวยดีไปอาบาร์เร่ดามาพยาลองซาเดตูโรกองนี่เสียดคู่เล็กไปพงศ์ยูพยาลองว่าเนี่ยบีมาแต่จะมีสิ่งใดกูสิ่งใดเนี่ยเนี่ยเต้พี่ดูฉันทำมาบ่ได้ไหมกูเนี่ยไม่ใช่ไม่เมลูกูยังมีเสียพี่เด็กปกุลีเบลีบ้าไม่จ้าบ้าจีเนี่ยมาเรื่อยอยู่ดีสุนลบ้าจีสุบีดูลูบีกูดูข้ากันลาบีดูที่ชาวเซมยาวพี่เด็กพี่ลาระก็ดีอ่ะแต่เที่ยวตาเนี่ยเดจาริยานี่บีดูสมมาสกัดโยเกจาริเร่ไปลูบโยเกตเลยสุโรอาเปสันดาบีเดซันดีตันโดและดานาโบเซนันกิเมวะดวนปะสะมาโนยันนาติสานัตตันตมันเนี่ยปฐมกาถาลีกะปยาลีเนี่ยပြောလိုက်တယ်။ပါလဲဆိုတော့အပ္ပစန္ဒာဘိဒိသန္တိတန်တော်လက်ဌာနာဘောဇနံတထေမင်းเนี่ยသူတော်ကောင်းတွေဆိုတာကကိုယ်တိုင်ချက်ပြုတ်မစားတော့ကြပါဘူး။ကိုယ်တိုင်စီပွားရေးမလုပ်ကြပါဘူး။ဒါပေမဲ့လို့တဲ့ကိုရလာတဲ့လက်လာဘကိုဆွန်ခံလို့ရလာတဲ့ဆွန်ဘောဇင်လေးတွေကိုလှူခြင်းတန်းခြင်းရပါတယ်။ဒါသူတော်ကောင်းတွေရဲ့သဘောထားပါတဲ့။အဲ့တော့သူတော်ကောင်းကြီးရဲ့သဘောထားကိုယ်တိုင်ချက်ပြုတ်ပြီးတော့မစားတော့ပါဘူးစီပွားရေးလည်းပဲကိုယ်တိုင်မရှာပါဘူးဒါပေမဲ့တရားသဖြင့်ရလာတဲ့ပစ္စည်းလေးတွေကိုနောက်ဆုံးဆွမ်းခံရလာတဲ့ဆွမ်းပေါ်စင်လေးတွေကိုပဲလှူခြင်းတန်းခြင်းရပါတယ်တဲ့ဒါသူတော်ကောင်းကြီးရဲ့စိတ်ထားပါတဲ့ကိမေဝါတွံပဇာမာနောယန္နာတိဇာနတံတမံတဲ့အဲ့တော့တင်ရတော့ကိုယ်တိုင်ချက်ပြုတ်စားတော့တဲ့စီပွားရေးတွေကိုယ်တိုင်လုပ်တယ်သိတယ်ချမ်းသာတာပေါ့ဒီလိုဆိုလိုရင်းပါအဲ့တော့ဒီလိုချမ်းသာနေပါလေကိုယ်တိုင်ချက်ပြုတ်စားတော့ပြီးတော့စီးပွားရေးတွေရှာနေပါလေနဲ့မလူမတန်းဘူးဆိုရင်တော့ဒါကသူတော်ကောင်းတို့သဘောထားနဲ့မတင်တော်လိုက်တာတဲ့ဒါသူတော်ကောင်းတွေသဘောထားမဟုတ်ပါဘူးမတင်တော်တဲ့အလုပ်ပါပဲကိုယ်တိုင်ချက်ပြုတ်မစားတော့တဲ့ရှင်ယဟန်နေယတိယဟန်နေတောင်မှလူကျင်တန်းကျင်နဲ့မုံမြတ်တဲ့စိတ်ရှိကြသေးတာပဲတင်ရတော့ကိုယ်တိုင်လည်းချက်ပြုတ်စားတော့တယ်ကိုယ်တိုင်လည်းပဲစီးပွားရေးရှာနေတယ်ဒါတောင်မှမလူချင်းမတန်းကျင်ဘူးဆိုရင်ဒါဟာမတင်တော်လိုက်တာတဲ့ဒါမျိုးလေးပြောလိုက်ပါတယ်အဲ့တော့ဘုန်းကြီးတို့ဒီစကားကိုဖျားဖြစ်တဲ့အခါမှာပြန်ဟောတော့ဒါမြတ်စွာဘုရားအတီးပြုပြောကြားခဲ့တဲ့စကားဖျားရှင်ရဲ့အလိုဆန္ဒတော်လိုရယဟန်တွေလည်းပဲတရားသဖြင့်ရလာတာလေးတွေပြန်ပြီးတော့လှူတင်တယ်ဆိုတာဒါမြတ်စွာဘုရားရဲ့အလိုတော်ပါပဲနောက်ပြီးတော့ဆက်ပြောသေးတယ်ပါလဲဆိုတော့မေဇေရာဇာပမဒါဇာဧဝန္ဒနနာတိယတိပုံဉ္ဇာအကင်္ဂမာနေနာဒေယံဟောတိဝိဇာနာတာတဲ့မေဇေရာဇဝန္တုနှမျောခြင်းကြောင့်၎င်းဗမာရာဇကုသိုလ်တရားတို့၌မေလျော့နေခြင်းကြောင့်၎င်းဧဝံဤသို့သောအကြောင်းနှမျိုးကြောင့်ဒါနံဒါနာကိုနတ္တိယတိမပေးလူအပ်ပါပုံဉ္ဇာကုသိုလ်ကောင်းမှုကိုကုသိုလ်ကောင်းမှုရဲ့အကျိုးကိုအကင်္ဂမာနေနာလိုလားသောဝိဇာနာတာကြောင့်ကျိုးသိမြင်ပညာရှင်သည်တေယံလှူသင်လှူထိုက်လှူအပ်သည်ဟောတိဖြစ်ပါ၏ဤတိတို့ပြံမနောဖရာလုံးတရားမင်းကဖန်ဆင်းထားတဲ့ပုံနာသည်အဝောစာကောင်းစွာမသွေဆုံးမသည့်အနေအဖြင့်ပြောကြားခဲ့ပါ၏တရီအဲ့တော့ဒီစကားလေးကိုယနေ့လေညင်းသာမုံတိုက်မိသားစုဓမ္မမိတ်ဆွေတို့တိချမှတ်တင်ပါတယ်အဲ့တော့ဖရာလောင်းပြောခဲ့တဲ့စကားကိုမြတ်စွာဘုရားကဖရာဖြစ်တဲ့အခါပြန်လေဟောကြားတာဒါကြောင့်မြတ်စွာဘုရားရဲ့စကားလို့ဒီလိုပဲပြောရပါတယ်တန်ခိုင်နာတင်မထေမြတ်တရားလည်းအတီးပြုပြီးတော့တန်ခိုင်နာတင်ခဲ့ကြတယ်အဲ့တော့ဖရာလောင်းဆိုလိုတာဘာလဲဆိုတော့မေဇေရာဇာပမဒါဇာဧဝန္ဒနနာတိယတိတဲ့တထေတဲ့ဒါနမလှူတဲ့ပုဂ္ဂိုလ်တွေဟာအချာအကြောင်းမရှိပါဘူးအကြောင်းနှမျိုးအကြောင်းပဲဒါနကိုမပြုကြတာပါတဲ့နံပါတ်1အကြောင်းကမစ္စေရာဇဝန်တိုနှမျိုးစေနေခြင်းအကြောင်းလေးပဲဒါနမပြုကြပါတဲ့နံပါတ်1အကြောင်းကနှမျိုးလို့ကိုပစ္စည်းကုန်သွားမှဆိုလို့ကိုချမ်းသာတယ်လို့သူများတွေချမ်းသာသွားမှဆိုလို့ကိုစီပွားရေးတက်တယ်လို့သူများစီပွားရေးတက်သွားမှဆိုလို့ကိုကောင်းကောင်းခံစားတယ်လို့အလှခံပုဂ္ဂိုလ်ကြီးကောင်းကောင်းမခံစားစေခြင်းလို့ဒီလိုဝန်တိုနှမျိုးတဲ့စေနေတဲ့စိတ်ကြောင်းလေးပဲအလူတန်းကိုမလူတန်းကြတာပါတဲ့အခြားအကြောင်းမရှိပါဘူးတဲ့နံပါတ်2ကဘာလဲဆိုတော့ပမာရာဇကုသိုလ်တရားတို့၌မေ့လျော့နေခြင်းကြောင့်၎င်းတဲ့ဒုတိယအကြောင်းတရားကဘာလဲဆိုတော့မေ့လျော့နေတဲ့ပုဂ္ဂိုလ်တွေတဲ့
ဒီလိုကုစုတရားတွေမေ့ပြီးတော့စီးပွားရေးတွေရှားတယ်စီးပွားရေးတွေရလေရှားလေရှားလေရလေဒီလိုကုစုတရားတွေမေ့ပြီးတော့စီးပွားရေးတွေမှာပဲစောင့်ချနေမျောနေတဲ့ပုဂ္ဂိုလ်ဒီလိုမေးလျော့တဲ့ပုဂ္ဂိုလ်တွေကလည်းပဲဒါနကိုမပြုကြပါဘူးတဲ့နောက်ပြီးတော့သာသမီတွေဇနီးမယားတွေနဲ့ပြောပြီးတော့ခရီးတွေထွက် ဒီလိုမေးလျော့နေတဲ့ပုဂ္ဂိုလ်အချိန်ပြည့်မေးလျော့နေတဲ့ပုဂ္ဂိုလ်တွေကလည်းဒါနတရားကိုမပြုကြပါဘူး။နောက်ပြီးတော့မိမိတို့အကုသိုလ်ကံဖြစ်စည်းတဲ့အတွက်ဆင်းရဲတဲ့အတွက်စာဝန်ရေးရှားပွေမရှိလို့မလူမလူလို့မရှိဒီလိုသဘောတရားနဲ့တန်တရာလည်နေတဲ့ပုဂ္ဂိုလ်တွေဒီလိုမေးလျော့နေတဲ့ပုဂ္ဂိုလ်တွေကလည်းပဲဒါနတရားကိုမပြုကြပါဘူးတဲ့အဲ့တော့ခေါင်းကြီးတို့ချုပ်လိုက်လို့ရှိရင်တော့
ည်းကာမဂုဏ်နေနဲ့ဖြစ်စေစီးပွားရှာလို့ဖြစ်စေဆင်းရဲသည့်အတွက်စာဝနည်းနဲ့ချိန်ကုန်လို့ဖြစ်စေဒီလိုမေးလျော့နေတဲ့ပုဂ္ဂိုလ်တွေဒီလိုမေးလျော့တဲ့ပုဂ္ဂိုလ်တွေကလည်းပဲဒါနကိုမပြုပါဘူးတဲ့ဒါနမပြုတဲ့နေရာမှာဒီအကြောင်းနှမျိုးပဲရှိပါတယ်အခြားအကြောင်းမရှိပါဘူးတဲ့ပုံညာကင်ကမာနိနာဒေယံဟောတိဝိဇာနာတာတဲ့ကုသိုလ်ကောင်းမှုရဲ့အကျိုးကောင်းတာလုပ်ရင်ကောင်းကျိုးဖြစ်တယ်ကိုယ်နှလုံးသားထဲမှာပစ္စည်းဥစ္စာတွေနည်းနည်းလေးလှူပေးစီဒီနည်းနည်းလေးလှူလိုက်ပြီမဲ့နှလုံးသားထဲမှာစိတ်စင်နာထားတဲ့ကံတရားတွေကကောင်းသွားတယ်ကောင်းတဲ့ကံကကောင်းတော့အကျိုးကိုပေးတယ်ဒီလိုကုသိုလ်တရားရဲ့အကျိုးတရားကိုမြင်တဲ့ကြောင်းကျိုးသိမြင်ပညာရှင်တွေကတော့ဒါနကိုလှူကိုလှူကြပါတယ်တဲ့မလှူပဲမနေကြပါဘူးတဲ့အဲ့တော့အကြောင်းကျိုးသိမြင်တဲ့ပညာရှင်တွေကတော့ဒါနတရားကိုလှူကြတယ်။ကုသိုလ်ကောင်းမှုရဲ့ကျိုးတရားတွေကိုကိုယ်တွေ့ခံစားပြီးသိမြင်တဲ့ပုဂ္ဂိုလ်တွေကတော့ဒါနကိုပြုကြပါတယ်တဲ့မပြုဘဲမနေကြပါဘူး။ဒီလိုမျိုးဖရာလောင်းကပြောကြခဲ့ပါတယ်။အဲ့တော့ဘုန်းကြီးတို့ဒီသဘောတရားနှစ်ခုကြောင့်ပဲဒါနမပြုတာတဲ့။နံပါတ်1ကဝန်တိုးနှမျိုးစေနေခြင်းကြောင့်နံပါတ်2ကကုသိုလ်တရားတွေမေ့လျော့နေခြင်းကြောင့်ကဲအားလုံးလက်အုပ်ချပြီးတော့လိုက်ဆိုလိုက်ဝန္တုနှမျောဤသဘောရှိသောသူဟာမလှူပါဝန္တုနှမျောဤသဘောရှိသောသူဟာမလှူပါနံပါတ်1ကဝန္တုနှမျောစိတ်ရှိတဲ့ပုဂ္ဂိုလ်မလှူပါဘူးတဲ့အခြားသောအကြောင်းတရားမရှိဘူးတဲ့တကယ်နံပါတ်1ဘာကြောင့်မလှူတယ်လဲဆိုတော့အာလုံးလိုက်ဆိုလိုက်ကုသိုလ်တရားမေလျောညာမသာထိုသူမလှူပါကုသိုလ်တရားမေလျောညာမသာထိုသူမလှူပါအဲ့တော့နံပါတ်1ကကုသိုလ်တရားတွေမေလျောနေလို့စီးပွားရေးတွေရှားနေလို့မိသားစုနဲ့ခရီးတွေသွားပြီးအပျော်လွန်နေလို့ဆင်းရဲတဲ့အတွက်စာဝတ်နေရည်နဲ့တနေ့တနေ့ကုန်သွားတာအဲ့တော့စာဝတ်နေရည်နဲ့ပဲအချိန်ကုန်နေလို့ဒီလိုမေးလျော့နေရင်လည်းပဲဒါနတရားကိုမပြုပါဘူးတဲ့အဲ့တော့ကုသိုလ်ကောင်းမှုရဲ့အကျိုးကိုလိုလားတဲ့ပုံကိုယ်တွေကတော့ဒါနကိုပြုပါတယ်တဲ့အဲ့တော့ဘုန်းကြီးတို့မစ္စရိယလည်းပဲအဆင့်၃ဆင့်ရှိတယ်ပေါ့အဲ့တော့ဝန်တိုခြင်းကြောင့်မစ္စရိယတရားကြောင့်ဒါနမပြုကြတာဆိုတော့မစ္စရိယရဲ့အဆင့်ဟာ၃ဆင့်ရှိပါတယ်တဲ့စာပေတွေမှာလည်းပဲဆိုတယ်တဲ့တော့ဆရာတော်ဘုရားကြီးကလည်းပဲရေးသားထားတယ်ပေါ့အဲ့တော့နံပါတ်1ဝန်တိုတာဆိုတာမစ္စရိယဆိုတာဘယ်လိုသဘောလဲကဲအာလုံလိုက်စုကိုဖြစ်တယ်လို့မဖြစ်စေလို့ဝန်တိုမစ္စရိသဘောပါကိုဖြစ်တယ်လို့မဖြစ်စေလို့ဝန်တိုမစ္စရိသဘောပါအဲ့တော့နံပါတ်1အချင်းကဘယ်လိုသဘောလဲကိုဖြစ်လာတယ်လို့ကိုချမ်းသာတယ်လို့သူများချမ်းသာသွားမှာမလိုလားတဲ့စိတ်နောက်ပြီးတော့ကိုစီပွားရေးတက်တယ်လို့သူများစီပွားရေးတက်သွားမှာစိုးရိမ်တဲ့စိတ်ကိုဂုံရှိတယ်လို့သူများတွေဂုံရှိသွားမှာစိုးရိမ်တဲ့သဘောဘုန်းကြီးတွေဆိုလို့ရှိရင်လည်းပဲကိုကတန်ခိကအကြောင်းနေတန်ခါအတွက်လှူတဲ့အကြောင်းနေကောင်းကောင်းနေရတယ်ကိုကောင်းကောင်းနေတယ်လို့အခြားသောတန်ခါတွေကောင်းကောင်းမနေစေခြင်းတဲ့သဘောကိုယ်ကိုတက္ကရာကမတွေရစီကက်တယ်ကို့ဘောမှာကြီးညိုတယ်လို့အခြားသောတန်ခါးတွေဘောမှာကြီးညိုမကြီးညိုစေခြင်းတဲ့သဘောဒါဟာဘုန်းကြီးတို့တန်ခါးတွေအတွက်ဖြစ်တဲ့မစ္စရိယတွေကိုရနေတဲ့လလပါဘူးသူများတွေမျှဝေရသွားမှာစိုးရိမ်တဲ့သဘောကိုပညာတက်တယ်လို့ကိုနားလဲတယ်လို့သူများတွေနားလဲသွားမှာတက်တည်သွားမှာစိုးရိမ်တဲ့သဘော
ဒါရီယာမေစရိယသဘောတဲ့ဒီလိုမေစရိယရှိနေလို့ရှိရင်သိပြီးတော့လက်တော့มาတယ်တဲ့တက္ကရာကမတွေဆိုရင်လည်းပဲကိုချမ်းသာတယ်လို့သူများတွေချမ်းသာသွားမှာဆိုလို့လျှို့ဝှက်ထားတာတို့ပြောတဲ့မလေးနဲ့မပြောတာတို့အဲ့တော့ကိုကုသိုလ်ရတယ်လို့သူတို့ကုသိုလ်ရသွားမှာဆိုရင်တဲ့သဘောလို့ဒါရီယာအလုံးမေစရိယသဘောတွေပဲဒါတွေလည်းပဲလောကမှာရှိတတ်ပါတယ်တဲ့မေစရိယတရားရှိနေလို့ရှိရင်ဒီဘဝမှာရောနောက်ဘဝမှာရောဘယ်တော့မှမကြည်ပွားပါဘူးအဲ့တော့ဘုန်းကြီးတို့မေစရိယတရားမရှိလို့ရှိရင်ကြည်ပွားတာပဲအဲ့တော့ဒါရီယာဘုန်းကြီးတို့ရန်သူအစ်စ်ပါလို့ရှေးဆရာတော်တွေကမိန့်ကြားခဲ့တယ်အဲ့တော့ဘုန်းကြီးတို့လူတွေရောတန်ဃာတော်ရှင်မြတ်တီရောဒီမေစရိယတရားသိပြီးတော့နှိပ်စက်တာပဲဒါကြောင့်ဘုန်းကြီးတို့ဒုက္ခရောက်ခဲ့ကြတာလူတွေရဟန်းတော်တွေအများကြီးရှိတယ်ပေါ့ပြီးရင်ဘုန်းကြီးဆက်ပြောမယ်ဒါကြောင့်နံပါတ်1ကကိုဖြစ်တယ်လို့သူများမဖြစ်စေခြင်းတဲ့သဘောကိုမေစရိယကိုဂုံရှိတယ်လို့သူများဂုံရှိသွားမှာကိုချမ်းသာတယ်လို့သူများချမ်းသာသွားမှာတန်ဃာတော်ရှင်မြတ်တီဆိုရင်ဒီတက္ကရာကမရိယကိုဘောမှာကြည်ညိုတယ်လို့သူများကိုကြည်ညိုသွားမှာကိုရနေတဲ့လက်လာပါကိုရနေတယ်လို့သူတို့ရသွားမှာဒီလိုသဘောလေးတွေကမေစရိယပါတဲ့ဒီလိုမေစရိယရှိတဲ့ပုဂ္ဂိုလ်တွေကယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်သီလရှင်ပဲဖြစ်ဖြစ်ဒီဘဝရောနောက်ဘဝရောဘယ်တော့မှကြည်ပွားတိုးတက်မှာမဟုတ်ပါဘူးဒီပုဂ္ဂိုလ်တွေကပင်ငရဲတောင်ရောက်သွားတတ်ပါတယ်တဲ့ဒီလိုသဘောရှိလို့ရှိရင်ဒါနာတရားဆိုတာအင်မတန်ဝေးပါတယ်တန်ဃာတော်ရှင်မြတ်ဒီဘဝမှာကိုချမ်းသာတယ်လို့မချမ်းသာစေခြင်းတဲ့သဘောတွေပေါ့ဒါမျိုးတွေသိပြီးတော့ရှိတတ်သွားပါတယ်ဒါကတို့ဘုန်းကြီးတို့မေစရိယယိုယိုအဆင့်ပေါ့အဲ့တော့ဒုတိယဒီဂရီတက်လာပြီဆိုရင်ဒုတိယအဆင့်ကဘာလဲဆိုတော့ဂဒရိယသဘောတဲ့ဂဒရိယသဘောဆိုတော့မေစရိယနည်းနည်းလေးကြံတန်းလာတဲ့သဘောလေးတွေဖြစ်လာတယ်ကြံတန်းလာတော့ဘယ်လိုသဘောဖြစ်လဲဆိုတော့ကိုမလူတယ်လို့သူများကိုလည်းမလူပြစ်အောင်အရင်မြင့်နဲ့တားမြစ်တဲ့သဘောပေါ့သူများပေါ့သူများကလူတန်းနေတာကိုမလူပြစ်အောင်အရင်မြင့်နဲ့ဖြစ်ဖြစ်တက်ရိုက်ပဲဖြစ်ဖြစ်သွားပြီးတော့တားမြစ်တဲ့သဘောဖြစ်လာရင်မေစရိယဒီဂရီတက်လာပြီ။နည်းနည်းလေးကြမ်းတမ်းတဲ့မေစရိယဖြစ်လာပြီ။အဲ့ဒါကိုပါဠိလိုဂဒရိယတဲ့။ဒါကိုဖွင့်တော့ထထမေစရိယခက်ထန်ကြမ်းတမ်းတဲ့မေစရိယဒီဂရီမြင့်လာတဲ့မေစရိယလို့ဒီလိုခေါ်ရပါတယ်။ကဲအာလုံလိုက်ဆိုသူများအလူတားမြစ်မှုထိုသူမေစရိကြီးထွားလာသူများအလူတားမြင်မှုထိုသူမစ္စရိကြီးထွားလာအဲ့တော့သူများလှူတာကိုသွားပြီးတော့တားမြင်လာတယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့မစ္စရိယကြီးထွားလာပါပြီတဲ့နည်းနည်းဒီဂရီအဆင့်တန်းမြင့်လာတဲ့မစ္စရိယစောစောကပြောတယ်လို့ပေါ့မင်းတို့ဒါနပြုနေတာဒါနကသာသနာပတရားကြီးပဲဒါမြင့်မင်းတို့ကထင်ကြီးနေတယ်သာသနာတွင်ဖြစ်တဲ့ဝိပဿနာလုပ်ပါလားဒါမျိုးလေးတွေနဲ့မတိမတာဒါလားအမှန်တော့ကိုကမလူဘူးကိုမလူတယ်လို့ तू ကသွားပြီးတော့လူနေတော့သူ့ကိုလူတွေကချီးကျူးကြတယ်ဒီလိုလူတွေချီးကျူးတာကို तू မခံကျင်ဘူးဒီတော့မလူအောင်ဆွဲတာဒါနသာသနာပါကြီးပါကွာဘာလို့မှလဲအဲ့တော့သာသနာတွင်ဖြစ်တဲ့ဝိပဿနာလုပ်ဖို့တခါတည်းရန်ကြတော့လေပဲဒါနတန်ត្រာရှိတဲ့တရားကြီးပါဝိပဿနာမှာတန်ត្រာကိုမြှင့်ဖြတ်တာမင်းတန်ត្រာရှိတဲ့တရားတွေအလကားလုပ်နေသာသနာနဲ့တွေ့နေတာဒါမျိုးတွေသွားလို့လေတကယ်တော့ဘုန်းကြီးတို့ဒါနကြောင့်တန်ត្រာရှိတယ်ဆိုတာစာပေရှိကိုမရှိပါဘူး။ဘာကြောင့်တန်ត្រာရှိတယ်လဲဆိုတော့ဒါနပြုတဲ့အချိန်မှာတဏှာတရားလေးတွေနဲ့စီပွားရေးဖြစ်ခြင်းလို့အိမ်တောင်ရေးသားရခြင်းလို့နောက်ဘဝချမ်းသာခြင်းလို့နောက်ဘဝနှက်ပြီးရောက်ခြင်းလို့ချင်းချင်းဆိုတဲ့ဒီချင်းဆိုတဲ့တဏှာတရားတွေကြောင့်တန်ត្រာရှိရတာပါ။ဒါနကြောင့်တန်ត្រာမရှိဘူးတဲ့။ဘုန်းကြီးလည်းပဲဒါလေးကိုတရားတစ်ပုဒ်ဟောဘူးတဲ့။ဇောတိကလောင်းရဲ့အကြောင်းလေးတွေပေါ့နော်။ကျန်ရည်လူတိုင်းအတူတူတဦးဟာစောစောစီစီယဟန္တာဖြစ်သွားတယ်တဦးဟာ80ကကိုးကဘာချားပြီးမှယဟန္တာဖြစ်သွားတယ်ဒါနကြောင့်တန်ត្រာရှိတယ်ဆိုရင်နှစ်ဦးလုံးရှိရမှာခုတော့ညီဖြစ်တဲ့လူကဆူတောင်းလိုက်တာခြင်တွေကများနေတော့ခြင်ကြိုက်တာများတော့တဏှာတရားတွေတိုးပွားပြီးတော့တန်ត្រာရှိသွားတာဒီသဘောကိုနားမလဲတော့ဒါနဟာတန်ត្រာရှိတယ်ကိုယ်တိုင်လည်းပဲမသိကြာကြာနာနာလည်းပဲနားမလဲသူတော်ကောင်းတွေရဲ့အဆုံးအမကိုလည်းသိချာမသိတဏှာကြောင့်တန်ត្រာရှိနေတာကိုဒါ ው ဒါနကြောင့်တန်ត្រာရှိတယ်လို့သွားပြောပြီးတော့ကိုကဒါနမပြုသူတို့ကပြုနေတော့ကိုကိုလူတွေကအချင်းသေးသူ့ကိုကြတော့ချီးကျူးကြဒါတွေကိုမခံကျင်စိတ်ဖြစ်ပြီးတော့သွားပြီးတော့တားတယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့မေစရိယဟာတော်တော်ကိုအဆင့်မြင့်သွားပါပြီတဲ့ဒါလေးတွေကကြောက်စရာကောင်းပါတယ်ဘုန်းကြီးတို့ဒါတွေရဲ့ယဟန်တော်တွေလည်းဖြစ်တာပဲလူတွေလည်းဖြစ်တာပဲဘုန်းကြီးတို့ဒီအကြောင်းကျိုးပြပြီးတော့တားမြစ်တာကတော့ကောင်းပါတယ်လူတယောက်ကဒါနပဲပြုတယ်ဘယ်တော့မှသီလနဲ့ဂရုမစိုက်ဘာဝနာကိုလည်းမပွား
ဒီလိုပုဂ္ဂိုလ်မျိုးကိုဒါနနဲ့တင်းတိမ်မနေအောင်လို့မင်းဒါနလေးနေတော့မတင်းတိမ်နဲ့တော့သီလလည်းစောင့်တည်ဟုဘာဝနာလည်းပဲသာသနာနဲ့ကြုံလို့ပွားဟုဒီလိုကတော့ပျော်ကောင်းပါလေဒါစိတ်ထားယိုသားတဲ့နေနဲ့ပြောတာဟုစိတ်ထားကမယိုသားပဲနဲ့သူကလူနေတယ်ပစ္စည်းချမ်းသာတာချင်းအတူတူကိုကမလူကို့ပေါ်မှာလူတွေကအမြင်ဆောင်လာတယ်သူ့ပေါ်ကြတော့လူတွေကချီးကျူးလာတယ်သူ့ပေါ်ချီးကျူးတာဟုကိုကမဖြစ်စေချင်လို့ကို့ဘက်ကိုဆွဲလိုက်တယ်ဒါနတန္တရာရှိတယ်ဒါနတန္တရာပါတရားဒီလိုမယိုးမသားစိတ်နဲ့ပြောရင်ဒီပုဂ္ဂိုလ်ရဲ့မစ္စရိယစိတ်ဟာဒီဂရီတက်သွားပါတယ်တဲ့ဘုန်းကြီးတို့စာပေမှာတော့ဒီဒါနမပြုကိုခွင့်ပြုတဲ့ပုဂ္ဂိုလ်ကြီးရှိပါတယ်ဘယ်လိုပုဂ္ဂိုလ်လဲဆိုတော့ပါဠိလိုတော့အာရထဝိပတ္တကတဲ့အာရထဝိပတ္တကဆိုတာဘာလဲဆိုတော့24နာရီတစ်စက်စက်တရားအထုတ်နေတဲ့ပုဂ္ဂိုလ်အချိန်မှာတစ်ပါးစာချိန်တောက်ချိန်ကြီးကြီးချင်းငယ်စွန့်တဲ့အချိန်မှာမကြံဝိပဿနာအမှတ်တရားနဲ့သူ့ရဲ့ဖြစ်နေတဲ့ယုံ nant သဘောတရားတွေကိုဉာဏ်နဲ့ရှင်တဲ့တတိနဲ့စောင့်ကြည့်ပြီးတော့ဝိပဿနာအားထုတ်နေတဲ့ခုပဲမှတ်ဖို့နိဗ္ဗာန်ရရမယ်ဒီလိုသဘောတရားနဲ့အားထုတ်နေတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်တွေကိုတော့စာပေရဟုတ်တယ်ဒီလိုဝိပဿနာဝချင်းပြီးအားထုတ်နေရင်တော့ဒါနမပြုနဲ့တမာတိတရားနည်းသွားတတ်တယ်ဒီလိုအားထုတ်နေရင်တော့ဝေယဝစ္စသွားမလုံနဲ့တမာတိရှိန်ကြီးပြတ်သွားတတ်တယ်စာပေမှာအဲ့လိုတရားအားထုတ်တာကိုတရဇက်24နာရီမဖို့နိဗ္ဗာန်ခုပဲရရမယ်ဆိုတဲ့မြင့်မြတ်တဲ့စိတ်တည်းနဲ့တရားအားထုတ်နေတဲ့ပုဂ္ဂိုလ်တွေကတော့ဒါနမပြုလေဘာမှမဖြစ်ဘူးဝေယဝစ္စမပြုလေနေခွင့်ရှိတယ်ဒီလိုမှမဟုတ်ဘဲနဲ့အချိန်ပိုင်းလေးတရားထိုင်စီပွားရေးတွေလုပ်ဇနီးသားသမီးတွေနဲ့အတူနေဒီလိုပုဂ္ဂိုလ်တယောက်ကဒါနသွားတရားဟုသွားပြီးတော့ရှုံချပါတယ်ဆိုရင်ဒါမှန်ကန်တဲ့စိတ်ထားဖြစ်ဖို့အားနယ်သွားတတ်တယ်မစ္စရိယထထမစ္စရိယကဒရိယအစင်းမြင့်တဲ့ဝန်တုံမှုတွေဖြစ်ကုန်ပြီတဲ့ဒီလိုပုဂ္ဂိုလ်တွေကဘုန်းကြီးတို့အင်မတန်မှပူလောင်တတ်ပါတယ်အင်မတန်မှလည်းပဲဒီဘုရားမှာပူလောင်ပြီးတော့တန်ត្រာမှလည်းပဲအပေငရဲ့ထိကြာသွားတတ်တယ်တဲ့ဒါလေးတွေကသိအရေးကြီးတယ်ဘုန်းကြီးတို့မြတ်စွာဘုရားလက်ထက်ကိုဒါလေးတွေတွေ့ဘူးတယ်ပေါ့ယဟန်တော်တပါးတက္ကမကြီးတယောက်မိသားစုသားမိနှစ်ယောက်ကဒီယဟန်တော်လေးကိုသားရင်းလို့မျက်နှုတ်ပြီးတော့ပြုစုနေကြရတယ်အဲ့တော့ဒီယဟန်တော်လေးစိတ်ကတဲ့သားမိနှစ်ယောက်ထဲမှာမိခင်ဖြစ်တဲ့လူကအိမ်ကြီးချင်းတွေကဘုရားရှင်ကတရားတွေကတိတ်ကောင်းတာပဲမြတ်စွာဘုရားကလည်းဘလူအံ့ဩစရာကောင်းတာဖရာရှင်ရဲ့ဂုံတရားတော်ရဲ့ဂုံကိုချီးကျူးတော့ဒကမကြီးရဲ့တရားနာသွားခြင်းတာအဲ့တော့သူ့သားယဟန်လို့ဖြစ်နေတဲ့အိမ်မှာကြွတဲ့ကိုတော်ကိုတပြိတော့ဖရာရှင်တရားနာကျင်လိုက်တာလို့ရှောက်တော့ယဟန်တော်ကတားမြစ်တယ်မသွားပါနဲ့တဲ့သူကဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားတရားနာပြီးရင်မြတ်စွာဘုရားကြီးညိုသွားရင်သူ့ဘုံမှာကြီးညိုပြတ်သွားမှာစိုးလို့တဲ့အဲ့ဒါမစ္စရိယကိုကိုကြီးညိုတယ်လို့ဖရာရှင်ဘုံမှာကြီးညိုသွားမှာစိုးရိမ်တာဘုရားရှင်ကြီးညိုပြီးတဲ့နောက်ကို့ဘုံမှာကြီးညိုတွေညော့သွားမှစိုးရိမ်တာဒီတော့မြတ်စွာဘုရားကိုသွားမဖူးဖို့တရားတော်မနာဖို့တားမြစ်တဲ့ဒီရောက်သွားတာဒါကိုဘုန်းကြီးတို့ကဒရိယအစင်းမြင့်တဲ့မစ္စရိယပုဂ္ဂိုလ်လို့ဒီလိုခေါ်ရပါတယ်တနေ့တော့တက္ကမကြီးကလည်းပဲမနေနိုင်တော့သမီးကိုမှာခဲ့တယ်နင့်ရဲ့မောင်တော်လာလို့ရှိရင်ကောင်းကောင်းမွန်မွန်ပြုစုလုပ်ကြည့်တော့ငါတော့တရားနာသွားမယ်ဆိုပြီးတော့ဥပုပ်တိသီလတွေယူပြီးတော့တရားနာသွားတယ်အဲ့တော့ယဟန်တော်ကလည်းပဲအချိန်တန်တော့ကြွလာတော့ဆုံးခံကြွလာတော့တက္ကမကြီးပဲမလဲလို့မေးတယ်။ဒီတော့တရားနာသွားတယ်ဆိုတော့စိတ်ထဲမှာယုတ်တည့်ရပူလောင်သွားတာပဲ။သွားပြီငါ့ပေါ်မှာကြီးညိုပြတ်တော့မှာပဲဖရာရှင်တရားနာပြီးရင်တော့ငါ့ပေါ်ကြီးညိုတွေပြတ်တော့မှာပဲနဲတော့မှာပဲဆိုပြီးတော့ကြောင်းကိုလိုက်သွားပြီးတော့တရားနာနေတဲ့တက္ကမကြီးကိုမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားဟောဒီတက္ကမကြီးရဲ့ဉာဏ်သိပ်လေးပါတယ်ဗျာတဲ့တဲ့အစင်းမြင့်တဲ့တရားတွေမဟောပါနဲ့ဒါနာတရားတိလာတရားလောက်ပဲဟောပါလို့လျှောက်တယ်အဲ့တော့မြတ်စွာဘုရားသူ့အကြံပြီးတော့ယဟန်နဲ့တင်ဟာပညာမဲ့လိုက်တာတင်းရဲ့မှားယွင်းတဲ့အယူဆကိုမှီပြီးတော့ငါဖရာရဲ့တရားတော်အဆုံးအမတွေကိုတင်ဟာတားနေတယ်တဲ့အဲ့တော့ဝါပင်ဟာအသီးသီးတဲ့အခါကိုတက်ဖို့သီးတယ်လို့ပဲတင်းရဲ့အယူမတွေကတင်းကိုတက်ဖို့ဖြစ်သွားတယ်တင်းအပင်ငယ်ကြားလိုက်မယ်လို့မြတ်စွာဘုရားကတရားတစ်ခုဟောပြီးဒီယဟန်တော်ကိုတားမြစ်ခဲ့ရတယ်တရားလဲဆုံးရတက္ကမကြီးကသောတာပန်ဖြစ်သွားတယ်။ဒီယဟန်တော်ကတော့ဘာမှဖြစ်မသွားဘူး။အဲ့တော့မစ္စရိယစိတ်ဆိုတာမြတ်စွာဘုရားပေါ်တောင်းမှတချို့ယဟန်တော်တွေဖြစ်ခဲ့ကြဘူးတဲ့။အင်မတန်ကြောက်เสียရကောင်းပါတယ်။ဒါကြောင့်ဘုန်းကြီးတို့သူများအပေါ်မှာသွားပြီးတော့တားတဲ့သဘောဟာရိုးရိုးသားသားသီလတွေဘာဝနာတွေလုပ်စီခြင်းလို့ပြောရင်ကောင်းပြီမဲ့ခုနကလို့ပေါ့နော်။ကိုယ်ကိုယ်တော့လူတွေကဒါနမပြုလို့အပြစ်ပြောသူကိုယ်တော့ချီးကျူးအဖို့ရအောင်လို့ဆိုပြီးတော့ဒါနကိုမပြုဖြစ်အောင်တားမြစ်ပါတယ်ဆိုရင်ဒါရီယာမစ္စရိယအရှင်းမြင့်သွားပါတယ်တဲ့ကဲအလုံးပြန်ပြီးတော့လိုက်ဆိုလိုက်သူများအလူတားမြစ်မှုဒ
Thodhu misari jitwa la. Tu miya alu. Da miya mu. Thodhu misari jitwa la. Raga dudiya asen. Tatiya asen misariya. Asen mienzong misariya. Pshetwabhi. Tuyin paribhata kaare. Seta de, shongcha de de. Abhyatin zani u pahala rodawe. Ke alung lai su. Alu ghan a. Seye nya, suwa wundu jau seya, atlugan a, seye nya, suwa wundu jau seya. Aduh, atlugan bauguri gu, biya biya la tete, lagaba tengan wotara, tatana si yang song yuan ni de gong ni gu, tu mati lo, lagaba luni ne batu le, dari luni lu bapye ma le, Lugan Pogugu, say ye dined at it, Yaulare, Songjar at the boy Yaulare, Eri Pogu, a misery yard, or take a degree in Yenzongu, Pietuarora, Tamuri, Lokama, Sini, Dede, Kua Durogong, Mamma Ye, Durogonia, Dilu Dwapido, Mabiotabu, Ero, Miseria, Shide, Poguria, Gentanzong Yaubi, Suin, Lugan Pogurigu, Songjar at the boy, Kayer at the boy, Pieten at the boy, Tamuri, Pilar, Tapawanjema, Shide Pare. Poyo Mesopia letter Galebe, Tauti Muma. အတင်းတင်းပေါ်ခဲ့တယ်။စုပေါင်းပြီးတော့ကြီးကြီးကျယ်ကျယ်ယတနာမြတ်သုံးပါးဖျားရှင်မှုရှိတဲ့တန်ဃာတွေကိုပူဇော်တဲ့အသင်ပေါ့။အဲ့တော့သူတို့ကယန်းနာရှင်မြတ်တွေဖျားမှုရှိတဲ့တန်ဃာတော်ရှင်မြတ်တွေကိုဒါနာတရားတွေပေးတော့အမျိုးသားတယောက်ကကြည်ကိုမရဘူးတိမခံနိုင်ဘူး။အဲ့တော့သူကဘယ်လိုရှုံချပြောဆိုတယ်ဆိုတော့ဒီဥပီကရုဏီကိုပေးလူနေရတာတဲ့ဒီပစ္စည်းတွေကိုအမိုက်ပုံနဲ့စွန့်လိုက
Tua pheya chin sa de tan ga di ba ma ma lo phe ne kaung kaung sa ni de lo tu a myin boun ya ba de. A lo di u bi ka dong ni ko tu ni da de mai boun ne swin lai da ga ma to de de so pi lo so ga de sa ga di pyo ga de. A ra a sin myin so misriya tabo phet twa ba de. A lo di lu de ya ja lo tu a mi ko twa pyo de. Tin ye da ga lo pheya mi de tan ga lo shin myet di ko pye ma so ga de. Tu ye ma kaung mu akutu kan won le sia kaung lai da lo pyo lo tu mi ya le be ti lo tu dao we tin me man me chain chao pi lo myet swa pheya mu ji de tan ga lo shin myet di ko taung man khai pi lo khon ne ye ya ku swan ne kat pi pu so ke da taung man na taung ma a pit ka jan le de tu te de ka ma pi tan sa ma wan ne ma twa pi lo paritan de ni ke ya de pi tan sa ma le be main ka le ko be tu lo wa lo chin nya da tu lo ye myo set ko pwa bo ตาหยอกจาลีขึ้นนี่တော့ตုတ်ตันตั้วပြီးတော့ချက်ချင်းစွန့်ခိုင်းပြလိုက်တယ်တဲ့အဲ့တော့အကျိုးဆက်ကဘုန်းကြီးတို့တောင်းမန္တာတောင်းမှာအကျိုးဆက်တွေကတလောက်ဒီဆိုးွားတယ်ဒါကြောင့်မစ္စရိယာကြောက်စရာကောင်းပါတယ်တဲ့အဆင့်မြင့်ဆုံးရောက်ရင်တော့ဆေးရီရှုတ်ချတဲ့အဆင့်တွေရောက်သွားခဲ့တယ်ကဲပြန်ဆိုလိုက်အလူကံအားဆေးရီညာဆိုးွားဝန်တို့ကြောက်စရာအလောင်းတော်မြတ်မိန်ဆိုချက် တိမတ်ကြစေရာတိမတ်ကြစေရာမိန့်ဆိုချက်အလောင်းတော်မြတ်မိန့်ဆိုချက်တိမတ်ကြစေရာတာဖုန်ကြီးတို့ဖရာလောင်းတရားမင်းကသူ့ရဲ့60မြောက်မျိုးဆက်ဘီလာရာကိုတိယတထေးဒီတထေးကိုသူတော်ကောင်းဖြစ်စေခြင်းနဲ့အတွက်လူပြည်လာပြီးတော့ဒုက္ခခံပြီးတော့ဟောကြားခဲ့တဲ့တရားဒါကိုမြတ်စွာဘုရားကဖရာဖြစ်တဲ့အခါမှာပြန်ပြီးတော့ရဟန်းတော်တွေကိုဟောကြားခဲ့တာ အဲ့တော့ဖျားရှင်ရဲ့ဆန္ဒတော်ဟာဒါနာတရားပေါ်မှာဘယ်လိုသဘောထားတယ်လဲဒါနာတရားဆိုတာမစ္စရိယအာကြီးတဲ့ပုဂ္ဂိုလ်နောက်ပြီးတော့မီလီယံနေတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေကမပြုတ်တာပါတဲ့သူတော်ကောင်းမှန်တယ်များဒါနာတရားကိုပြုကြပါတယ်အဲ့ဆိုတော့ဘုန်းကြီးပြောတယ်လို့တရားတွေသိပ်ပြီးတော့အားထုတ်နေတယ်ဘာလို့မှမလုပ်တော့တရားပဲ26လေးနာရီတည်းတည်းဆက်အိတ်ချိန်မှတပါအားထုတ်တယ်ဆိ
အဲ့တော့တာဝကဒီကိုလည်းပဲဒါနတရားတွေပြုစေခြင်းခဲ့တယ်။ဖျားလောင်းဖြစ်တဲ့တရားမင်းကလည်းပဲကိုယ်တိုင်ပြုခဲ့တယ်လို့မျိုးဆက်တွေကိုလည်းပဲဒီကျင့်ဝတ်ကိုကျင့်စေခြင်းခဲ့တယ်။ဒါလို့ဆိုရင်ဘုန်းကြီးတို့ဒါနတရားနဲ့သူတော်ကောင်းတို့သဘောထားဆိုတာဘလို့သဘောရှိတယ်လေ။ဒါလေးကိုကိုယ်ပိုင်ဉာဏ်နဲ့ချင့်ချိန်နိုင်လောက်ပါတယ်။နောက်တစ်ခုဘုန်းကြီးပြောမယ်။တာဝတိမြို့မှာဖြစ်ပျက်တဲ့ဇလံလေးပါပဲ။အဲ့ဒါလည်းပဲဘုန်းကြီးတို့စောစောကပြောခဲ့တာကဖျားလောင်းရဲ့ဒါနတရားပေါ်မှာမြင်ဖို့နောက်ဖျားရှင်ကိုတော်တိုင်ထုတ်ဖို့ပြီးတော့
ဒါနာတရားပေါ်မှာဘယ်လိုရှုမြင်သုံးသပ်ခဲ့တယ်လဲဘယ်လိုခံယူချက်ရှိစေခြင်းတယ်လဲဆိုတာသဘောပေါက်သွားပြီခုဘုန်းကြီးတို့ဝိပဿနာဉာဏ်ရင့်တန်တဲ့တာဝတိမြို့ကဇနီးမောင်နှံနှစ်ယောက်အကြောင်းသောတာပန်ဇနီးမောင်နှံနှစ်ယောက်အကြောင်းကိုပြောပြပေးဦးမယ်ပေါ်ဘာဖြစ်လို့လဲဆိုတော့တချို့ကဝိပဿနာလေးနည်းနည်းအားထုတ်ပြီးတော့ဒါနာတရားကိုရှုံချတဲ့သဘောတွေပြောမိမှာဆိုလို့အပြစ်ဖြစ်မှာဆိ
ောပေးအောင်မယ်အဲ့တော့သာဝတိပြည်မှာဘုန်းကြီးတို့ဇနီးမောင်နှံနှစ်ယောက်သောတာပန်လေးပေါ့တိတ်ပြီးတော့တရားတရားရှိကြတယ်ဇနီးရောခင်ပွန်းရောသောတာပန်ဖြစ်တော့တရားတရားကတိတ်ကောင်းတယ်ကောင်းတာလို့ရင်ကောင်းကျိုးဖြစ်တယ်မကောင်းတာလို့ရင်မကောင်းကျိုးဖြစ်တယ်ယုံကြည်မှုတွေတိတ်အားကောင်းတယ်မြတ်စွာဘုရားဘုံမှာလည်းပဲဂုံတော်တွေအထိနှစ်နှစ်ကာကကြီးညိုတယ်ပုထုဇဉ်တွေလိုဆင်းတုတော်ဇေတုတော်ဆုတောင်းပြည့်ယုံများနဲ့တင့်တိမ်တဲ့ပုံကိုယ်တွေမဟုတ်ဘူးဘုရားရှင်ရဲ့ဂုံတော်တွေအထိနှစ်နှစ်ကာကကြီးညိုတယ်တရားတော်တွေကိုလည်းပဲကြီးညိုတယ်ဒီတရားတော်တွေမပြောင်းပြက်အောင်စောင့်ရှောက်နေတဲ့တန်ဃာတော်ရှင်မြတ်တွေကိုလည်းပဲကြီးညိုတဲ့ဇနီးမောင်နှံပေါ့အဲ့တော့သူတို့ကဘယ်လိုရှင်နေရှိလာလဲဆိုတော့တရားတရားတွေကတော့တနေ့တခြားတိုးတိုးလာတယ်။ဒါပေမဲ့စီးပွားရေးကတနေ့တခြားကျလာတယ်တဲ့။စီးပွားရေးမရှားနိုင်တာရောအလူတန်းများလာတာရောဒီလိုအကြောင်းတရားတွေပေါင်းစုံတော့စီးပွားရေးကကျတရားတရားကတိုးလာတဲ့ဇနီးမောင်နှံ။တန်ဃာတော်ရှင်မြတ်တွေလာသည်မြသူတို့အိမ်သာကြွလို့ရတော့မရှိရှိတာအကုန်လှူတာပဲ။မနေ့ကင်သူတို့အတွက်ချက်ထားတယ်စားဖို့တောက်ဖို့တဘာကြွလာလှူလိုက်တဘာကြွလာလှူလိုက်ကြားတော့ပါလေသူတို့အတွက်ချက်ထားတဲ့ထမင်းနေဟင်းဒီကုံရောစားစရာမရှိတော့စားစရာမရှိတော့ချက်စရာရရောချက်စရာလည်းစီးပွားရေးကကြတော့အဆင်မပြေတော့နှစ်ခါထက်မချက်နိုင်တော့တခါတည်းကမှသူတို့ဇနီးမောင်နှံဟာအငတ်ခံပြီးတော့အစာမစားရတဲ့ရက်တွေရှိလာတယ်တဲ့ဒီချိန်လေးကိုအိမ်ပဝန်းကျင်တွေကသိကုန်တော့ဒီဇနီးမောင်နှံကတော့ကြည်နူးနေတာပဲအငတ်ခံပြီးတော့လှူရတာကိုပျော်နေတာပဲဒါပေမဲ့ပဝန်းကျင်အိမ်ကြီးချင်းတွေကသိတော့ကျမ်းတော်တွေကိုကဲကြတယ်ဒီကိုတော်တွေနဲ့အလိုက်မသိပဲနဲ့ဆုံးခံကြွကြတယ်ဒီဇနီးမောင်နှံမှာသူတို့ကိုလှူလိုက်တဲ့အတွက်တခါတည်းရန်အစာမစားရတာဖြစ်နေကြတယ်ဆိုကဲရတော့ယန်းတွေကကြားတော့မြတ်စွာဘုရားလျှောက်တယ်မြတ်စွာဘုရားကအဲ့ဒီမှာယန်းတော်တွေကိုစူဝေးစေပြီးတော့ဒီတရားတရားတိုးပြီးတော့စီးပွားရေးကြတဲ့ဇနီးမောင်နှံနှစ်ယောက်အိမ်ကိုတဲ့တစ်ခသူတော်စင်လို့သတ်မှတ်လိုက်ပါတဲ့ညတိဒုတိယကမ္မဝါစာနဲ့တိန်ထဲမှာကမ္မဝါစာယတ္တပฏิပလထက်မြက်တဲ့ယဟန်တော်တစ်ပါးကဖတ်ပြီးတော့ဒီအိမ်ကိုတိခ္ခလို့သတ်မှတ်လိုက်ပါတဲ့အဲ့ဒီလိုကမ္မဝါစာတွေနဲ့သတ်မှတ်ပြီးတော့တိခ္ခဖြစ်တဲ့အိမ်ကိုဘာလို့ရမလဲဆိုတော့မြတ်စွာဘုရားကတိခ္ခဖို့ပင်ညက်လိုက်တယ်။ယာနီကောပနာဒါနိတိခ္ခသမ္မတာနိကုလာနိယောပနာဘေကုတတာရူပေတုတိခ္ခသမ္မတေတုကုလေတုပုပ်ဘေအာနိမန္တိတောအာဂိလာနောခာရဏီယံဝါဘောဇဏီယံဝါသာထာပရိကိတဝါခာရိယဝါပုံစီယဝါပတိတိသေးတဗံဒေနာဘေကုဏာကာရကျံအာဟုသောဓမ္မံအပိစိံအာသက်ပါယံပါတိတိသနိယံတံပတိတိသေးမိတိတဲ့မြတ်စွာဘုရားကတိခ္ခာပုဂ္ဂိုလ်ပင်ညက်ပြလိုက်တာအဓိပ္ပာယ်ကဘာလဲဆိုတော့အဲ့ဒီလိုတရားတရားကတိုးစီးပွားရေးကျလာတဲ့အိမ်ကိုတဲ့တိခ္ခာလို့သမုတ်လိုက်အဲ့ဒီလိုတိခ္ခာသူတော်စင်လို့သမုတ်ထားတဲ့အိမ်ကိုတဲ့ယဟန်တော်တွေဟာကီလာနာဖြစ်ရင်တော့သွားပြီးတော့အလူခံဖုံးပေကောင်းပါတယ်ပွဲဒီလမ်းလေးရှိလို့သူတို့တရားတရားနဲ့ကြိုတင်ပင်ဖိတ်ထားရင်တော့သွားပြီးတော့လူခံကောင်းပါတယ်ဒီလိုကြိုတင်ပင်ဖိတ်ထားတာလည်းမဟုတ်ဘူးကိလနာဖြစ်နေတာလည်းမဟုတ်ဘဲနဲ့အဲ့ဒီအိမ်ကိုသွားသူတို့လှူတဲ့ခဲပွဲဘောစင်တွေကိုကိုယ်တိုင်ခံယူပြီးတော့စားသုံးကြမယ်ဆိုရင်အဲ့ဒီယဟာတိကျာတေသနာပြောရတဲ့ပါဋိတေသနီအာဘက်တင့်စေလို့သိခါဖို့ပင်ညက်ပြလိုက်ပါတယ်အဲ့တော့ဘုရားရှင်ရဲ့ကရုဏာတော်တိတ်ပြီးတော့ကြည်ညိုစရာကောင်းတာပဲအဲ့တော့တရားဓမ္မတွေကတော့စီးပွားရေးတွေကြတရားတရားတွေတူရှိသမျှလှူခြင်းနေတာပဲမြတ်စွာဘုရားကမေတ္တာကရုဏာထားပါသူတို့မှာစားတောက်တွေစားစရာမရှိတော့ဒုက္ခရောက်ကြရတယ်လှူတိုင်းမอยู่ပါနဲ့လှူတိုင်းอยู่လို့ရှိရင်တော့အာဘတ်တင့်စေဆိုပြီးမြတ်စွာဘုရားကတရားဓမ္မတွေဘက်ကနေပြီးတော့ပါလုပ်ခဲ့တယ်သိခါဖို့ပင်ညက်ခဲ့ရပါတယ်အဲ့တော့ဘုန်းကြီးဆိုလိုချင်တာဘာလဲဆိုတော့ဟောဒီဇနီးမောင်နှံနှစ်ယောက်ဟာသောတာပန်သူတော်ကောင်းကြီးတွေသောတာပန်ဆိုတဲ့ဝိပဿနာဉာဏ်သိပြီးတော့ယဉ်တန်ခဲ့တဲ့သူတော်ကောင်းကြီးတွေသူတို့ဒါနာတရားအပေါ်မှာဘယ်လိုသဘောထားတယ်လဲကိုယ်တိုင်အငတ်ခံပြီးတော့လှူဒန်းခဲ့ကြရတယ်။စီးပွားရေးတွေမရှိစားစရာမရှိမရှိပေမဲ့လှူဖို့လှူဒန်းခဲ့ကြရတယ်။မြတ်စွာဘုရားတောင်းသိခါဖို့ပြည့်ညက်ပြီးတော့ဒီလိုပုံကမျိုးကိုလှူမခံပါနဲ့။သူတို့မှာဒုက္ခရောက်လိမ့်မယ်ဆိုပြီးတော့တားခဲ့ရတယ်။အဲ့တော့ဒါနာတရားနဲ့သူတော်ကောင်းတို့သဘောထားယနေ့ဒကာကြီးဦးစိန်မင်းတို့ဒကာမကြီးဒေါ်တန်တန်ထေတို့ဒါလေးကိုသဘောပေါက်စေခြင်းတာ။
Tu lo kau ni ya, wibadana ni yang jantan biro, tiadu ya la lede, po biro lu jantan jende. Ku apa penai ne bogo, pibiasi lu tu lo kau ni ya, di luwe terbota jawabare. Tu lo kau sijde nere bogo ayo, ku apa lu jende, ku apa ya jende. Tu lo kau sijde kenyang biro, wibadana ni yang jantan tua bi, soye. Ku apa niheran pibiasi, ku apa lu nai tanai biasi, di sijde wen tua jawabare. Ero poin itu, tujuh wibadana li nene atau biro. Inang ini lewe nere, siwa ini lewe siapa nere? Tahu dana dia dua, jadi pion ini barai soye. Tiap guria turukang lu terbodhane pelumya, si ni mule. Dari gu punya senjeng tungte senjeng lupa, betul gu ma jadi pionu mahupau. Ero mimi lu le, damu ni le macam orang tengde naibu. Sirina ne konal bu, dana li ne ayam ni le, tila bau nale juza bau. Sirina ne taytu eno daria, akangzong bu. Tilu mama punya misalnya terbodhane panipare, dahso ino turukang ni terbodhane, tapi lo wekwa dua babi de. Tilu terbodhali de di sini lo punya, dana dia ne turukang lo terbodha sura di dia go hobijen pide. Ero punya lo di turukang lo ya dana dia boma wibadana nyen dan lali, todabane pide, pobi lo dana dia go sunlo le, punya lo payahsen dau ma payah pide omura dau ma. Dana dia aku perlu temare lu menjaga dia, dia beli biru hujah ke dia. Ero tu orang mana ni? Dana dia apa? Perlu tu boleh tahu le, kalau kali ti tua babi. Nampak cakap poin itu tengah rosin ni dia, ti dekah buku terihatan le. Perlu terihatan le, nyawa biaya sendaro perlu si dale, nyawa biaga teradia ro tu buah biaya. Pisi yosa soyo deh mugu, dekah tu rosin lu temu biru, dia ni ane biru, lu makan mana? Lukan lu sih eno, apa tenzi subiro, nyawa dia metaroh kerunaroh, cima suane. Tegaraga mari, siwaie pobiro, soyo dama, soye ine dabo, doka yau dama, soye ine kerunar dabo, ti dabo ine teka bo penye kejar. Ero poyo tangaroh sih metia lebe. Tegaraga mari, lu dalau juden madala, dalia senzaten e celi pietuare. Poyo sabi ma osu tunggu kuerare bo. Palesuro, nembete osu a, pisi osaroh. Chanda bare re, time teradia kan nere re. Ero di luar negara kami juga gugup bisiliba payment halusi. Bisi usah chanda bi me, guma loni bi me. Turu ye sisirna anere dua teradia anere dua nenewe luka mare sabia poyu. Damuliri ni betahare. Ero siwa chanda re teradia nere. Ero guma loni bi me, chanda ni bi me nenewe luka ma. Toja lain mati ye teradia di pia biro. Alo, aku tu pihatuan ini. Kalau dunia usaha balai suruh teradia kau ne, siwa usaha, jasa ne, konaga tahu di muat seni mohonan lupa. Di dunia kerja mami ujaro lebih, teradia kau bi melu, kau malu ne bi melu, turu ye siwa iku ngebiro, nenebe, luka mare, dasabia dunia kau cecatara. Teradia usaha ro belu le suruh, siwa le cendah baye. Teradia lewe kaum bahaya, dah malu lu dah dana kama, ku ma malu aku, ku jangdai ma malu aku solusi. Siwa ini kaum biru teradia ini miare dua, miari luwe me, ku jang ma dekem malu le bisi soye, ku bermana ne ku nenewe lu kemare, lu lain majuwane, tak abisat abo turu kaum niye tapo thawa, sabi ma damuli di pun suwale, tak jang poin itu tengarosin nyedi baga lewe, dekara mari poma light di tine tadana juwa bale. Lurah cajai mah, yuta mah zure, seita tabi zure. Tapi nyawa biaya senye, sandarone, emadan mah wibwa tuada bare. Nyawa biaya taboro ha, dekara mari boma teh biro, mida cima ramu bare, keruna cima bare. Kau jauh lagi mata ngali nenek sih de, jauh jauh ni dia mian ni de. Lu makan deh, makan mana? Lu ada ni ya, nyonya biwa tidur tabobo. Ero dekara mah bisi le sih de, chen le chen da ni de. Teradia lewe kau ni dah doma. Kau jangan dah mah puni me, kau mah puni me, malu apa soye, kau lu atlaw ni nenek bapa we, lu kemarre dah turukang ni, abis saat tapo pibare subiro, poyo dini ama, tamu makan awu siaro iale, kau cek chatare, sabi malave tidu tapoli di siare, nyasa biarave tahu ti mew sedewon jang mah, terendong tahu ti mew mah, seni mana ni aku jang mew biro, tika poli, tenten caje penye biro. Luma kambu menjaro mugere. Kuwa pya nani re, dazo yin lukan gaune. Turuwa joden bido, payman thare, pwede ben shilu payman thare, mwini wari dwe payman thare, dazo yin lukan gaune.
ဒီလိုချွင်းချက်နှမျိုးမှာတပါတော့လူမကံမာနေတဲ့မေတ္တာကရုဏာနဲ့ကြီးမားစွာနဲ့ရှောင်ကျဉ်ပေးပါလို့မြတ်စွာဘုရားဟောကြားခဲ့တယ်ပေါ့ဒါကြောင့်ဘုန်းကြီးတို့ဒီနေရာမှာမြတ်စွာဘုရားရဲ့ဆန္ဒတော်လည်းပဲအထိုက်လျောက်တည်သွားပြီဒါနတရားနဲ့သူတော်ကောင်းတို့သဘောထားဘုရားရှင်ဒါနတရားပေါ်မှာဘလို့သဘောထားပြီးတော့ဟောကြားခဲ့တယ်လေအလောင်းတော်ဖြစ်တဲ့တရားမင်းဟာကိုယ်တိုင်သူတော်ကောင်းဖြစ်ုံနဲ့အာမရပဲနဲ့သူ့ရဲ့မျိုးဆက်တွေကိုလည်းပဲသူတော်ကောင်းဘလောက်ထိဖြစ်စီကျင်တယ်လေငါနဲ့မဆိုင်ဘူးဆိုပြီးတော့လက်ဒီကိုရှုထားသလားဒါလေးတွေလည်းပဲတည်သွားပြီနောက်ဝိပဿနာဉာဏ်ရင့်တန်တဲ့သောတာပန်ဖြစ်နေတဲ့သာဝတိမျိုးကဇနီးမောင်နှံနှစ်ယောက်ဟာလည်းပဲဒါနာတရားပေါ်မှာကိုယ်တိုင်နဲ့အငတ်ခံပြီးတော့လှူဒန်းခဲ့တယ်ဆိုတော့သောတာပန်ဖြစ်တဲ့သူတော်ကောင်းတွေကလည်းဒါနာတရားပေါ်မှာဘလို့သဘောထားခဲ့တယ်ဒါလေးတွေလည်းပဲတည်သွားပါပြီဒါတော့ဆိုရင်ဘုန်းကြီးဟောခြင်းနဲ့ဒါနာတရားနဲ့သူတော်ကောင်းတို့သဘောထားဆိုတာအလုံးသဘောပေါက်လောက်ပါပြီဒါကြောင့်ဒီတရားတော်ကိုနာယူပြီးတော့ဒါနာတရားပေါ်မှာမှန်ကန်သောနိလန်းနဲ့သုံးသပ်ပြီးတော့ကျင့်သုံးနိုင်ရပါစေအဲ့ဒီလိုမှန်ကန်သောနိလန်းနဲ့သုံးသပ်ပြီးတော့ကျင့်သုံးပြီးတော့သီလတရားများကိုလည်းပဲရှေးကတည်းကမကြိုးမပေါက်မပြောင်းမကြအောင်ဆောင်ရှားနိုင်ရပါစေတမထဝိပဿနာဘာဝနာဝိပဿနာဘာဝနာတွေကိုလည်းပဲတက်နိုင်တယ်မြတ်အချိန်ရသလောက်မိမိတို့နှလုံးသားမှာဒီကုသိုလ်တွေကိုလည်းပြည့်အောင်ဖြစ်နိုင်ကြပါစေဒီနေ့အပြင်ဒါနသီလဘာဝနာတွေနှလုံးသားထဲမှာပြည့်ပြီးတော့နောက်ဆုံးမှာပါရမီတွေရင့်တန်ပြီးမညံဖို့ညံဖြင့်နိဗ္ဗာန်ချမ်းသာကိုကိုစီကိုငါရှင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်တည်း